ကဘာတီသွေးဆိုရတဲ့တစ်ချင်ပေါ့နော်ဒါတော့တက်တော့မှာလဲဆော့တဲ့လူများတယ်ပေါ့နော်စပင်းပလီနဲ့နူတဲ့မိငုံကိုတိတ်ချင်နေပြီအချိုင်လေးနဲ့ဖန်တဲ့သူပြုံးပြတော့ရင်းနေဆွဲနေပြီသူကြည့်လိုက်တဲ့မျက်ဝန်းလေးကကဘာတော့နဲ့တူသည်မီလီယံချီပြီးအားပေးကြတာအခုဆိုရင်ဒါမီလီယံဖြစ်တဲ့သချင်းတွေကိုတော့15ပုတ်ရှိလာပြီပေါ့ကျွန်တော်ဂီတတက်တန်ဒီနှစ်ကတော့ဒါ16နှစ်ဝင်းကျင်ပေါ့အဲဆိုတဲ့အချိန်မှာလည်းပြိသက်တွေကဥကောင်သူတန်နဲ့ဆင်တယ်ဆိုပြီးတော့အားပေးကြတာလည်းများတယ်ပြီးဥကောင်သူကိုချစ်ခင်အားပေးတဲ့ပြိသက်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့တေးတန့်ရှင်အောင်ခန့်ပိုင်ဖြစ်ပါတယ်ခင်ဗျာအခုလက်ရှိမှာတော့ကျွန်တော်ပြန်ဆိုတေးအနေနဲ့ဟုတ်ကြောကနဝဲဆိုတော့ရည်ဖြစ်တယ်ပေါ့နော်ဦးနိုင်တို့ဦးမင်းအောင်တို့ဦးအောင်သူတို့တစ်ချိန်လေးပြန်ဆိုပြတာများတယ်ပေါ့ဒီကိုတိုင်းရေးတာတွေရောအခြားဂီတနဲ့ပဲရဆရာသမားတွေလှုပ်ဖော်ကိုင်ပတ်တွေရေးတာတွေလည်းဆိုထားတာရှိပါတယ်ခင်ဗျဟုတ်ကဲ့ဒီကာလမှာတော့ဦးအောင်သူတစ်ချိန်တွေပြန်ဆိုပြတာများတယ်ပေါ့ဟုတ်ကဲ့အဲဦးအောင်သူတွေရဆိုတော့ကျွန်တော်ငါးခွေမြောက်အေဗန်တွေရဆိုရင်တော့ဒါ TikTok မှာလည်းတော်တော်များများအဒီတစ်ချိန်လိုက်ဆော့ကြသူများတယ်ပေါ့နော်ကျွန်တော်ပါရှင်တယ်စပယ်ပန်းလေးနဲ့တူတဲ့မင်းကိုကိုသိတ်ချင်နေပြီပချိုင်လေးနှစ်ဖက်နဲ့သူပြုံးပြတော့ရင်းနေဆွဲနေပြီကဘာတီသွေးဆိုတဲ့တစ်ချိန်ပေါ့နော်အဲ့တော့တက်တော့မှလည်းဆော့တဲ့လူများတယ်ပေါ့နော်စပယ်ပန်းလေးနဲ့နူတဲ့မိငုံကိုတိတ်ချင်နေပြီအချိုင်လေးနဲ့ဖန်တဲ့သူပြုံးပြတော့ရင်းနေဆွဲနေပြီသူကြည့်လိုက်တဲ့မျက်ဝန်းလေးကကြပြားတော့နေတူသည်ကိုအိမ်မက်တဲ့ညတိုင်းသူဆောင်သူပဲဖြစ်နေပြီချစ်တယ်လားနေတော့မသိဘူးပြောတော့သူရှက်လို့ထင်သည်စဉ်းစားမရသေးရှင်ရဲ့တော့ဆိုရင်ကိုချင်နေသွားပြီမင်းအောင်ဦးနိုင်ဦးအောင်သူဆိုရည်ကနဝင်အစိုးရကြီးတွေကိုလေးစားတာပေါ့ပြီးတော့သူတချင်းတွေလည်းနှစ်သက်တယ်ပြီးတော့ပြိသက်တွေကတော်တော်များများတော့အောင်ခန့်ပိုင်ပြန်ဆိုတဲ့တချင်းတွေထဲမှာဦးအောင်သူတချင်းတွေနဲ့လိုက်ဖက်တယ်ပေါ့ကိုအောင်သူတချင်းတွေပြန်ဆိုပေးပါဆိုတော့အဲကျွန်တော်ပြန်ဆိုပြစ်တာပြီးတော့ဦးနိုင်တချင်းဆိုတော့လည်းအဲ့လိုပဲမီလီယံချီပြီးအားပေးပါတယ်မကြာခင်မှာတော့ဒါဦးမင်းအောင်ရဲ့တချင်းပေါ့နော်အဲချစ်ရသူနဲ့ညာကြပါချစ်ရသူနဲ့ညာရပါစေပေါ့နော်အဲချစ်ရသူနဲ့ညာကြပါစေအဲ့ဒီတချင်းအကြမ်းမှာဆိုဖို့ရှိတယ်ပေါ့ကိုပိုင်တချင်းတွေလည်းအများကြီးဆိုထားပါတယ်ခင်ဗျကျွန်တော်အနေနဲ့ကတော့ဒီငငယ်တွေကဒီတချင်းတွေကတော့ဒါကြိုက်နှစ်တက်ပြီးတော့ဒီဆိုလာတာပေါ့နော်ယင်းဤကြောင်းမှုတွေလည်းများပါတယ်ကိုကတော့ဂါရောအပြုတ်တဲ့အနေနဲ့ပဲကျွန်တော်ပြန်ဆိုတေးကိုပြန်ဆိုတေးအနေနဲ့ပဲဒီဆိုပြစ်တာများပါတယ်အဲ့ဒါသူတို့ကတော့အတတ်နိုင်သူမှီညမ်းပြီးတော့အခုအတွေ့အကြုံနဲ့ပေါင်းဆက်ပြီးတော့ဒီဆိုရတာပေါ့အခက်ခဲကတော့အနည်းငယ်များတော့ရှိပါတယ်ဒါ ਉਹ ပဲအတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်ကြိုးစားပြီးတော့ဒီဆိုလိုက်တယ်ဟုတ်ကဲ့ပြန်ဆိုတဲ့အခါမှာတော့ကျွန်တော်တန်းနိုင်ဆုံးမူရင်းအတိုင်းကိုပဲကျွန်တော်အနည်းစားဆုံးစူးစမ်းပြီးတော့ကျွန်တော်အတွေ့အကြုံနဲ့ပေါင်းစပ်ပြီးတော့ဒီဆိုဖြစ်တာများပါတယ်ကျွန်တော်ကကြတော့ဒီကနဝင်ဆိုတော်ကြီးကိုကျွန်တော်ရင်ထဲကနေပြီးတော့ဟိုပေါ့လေးစားမလားပေါ့လေးစားပြီးတော့ဒီဟိုပေါ့ပြန်ဆိုတေးကိုပြန်ဆိုတေးအနေနဲ့ပဲကျွန်တော်ဆိုတာပေါ့ပြန်ဆိုတေးနဲ့ကိုဥပဥအောင်သူတချင်းဆိုတယ်ဥအောင်သူနဲ့ဟိုအနည်းစားဆုံးဖြစ်အောင်ကျွန်တော်စူးစမ်းပြီးတော့ဆိုတယ်ပေါ့နော်အဲဆိုတဲ့အချိန်မှာပြိသက်တွေကဥကောင်သူတန်နဲ့ဆင်တယ်ဆိုပြီးတော့အားပေးကြတာလည်းများတယ်ပြီးဥကောင်သူကိုချစ်ခင်အားပေးတဲ့ပြိသက်တွေကလည်းကျွန်တော်ချစ်ခင်အားပေးလာကြမယ်လို့ကျွန်တော်မျှော်လင့်မိတယ်ပေါ့နော်အဲဒီအတွက်ဒါမူရင်းလဲကာရဝထားတဲ့အနေနဲ့ပေါ့အဲကျွန်တော်အနည်းစားဆုံးစူးစမ်းပြီးတော့ကျွန်တော်အတွေ့အကြုံနဲ့ပေါင်းဆက်ပြီးတော့သူတို့မူရင်းကိုမှီညမ်းပြီးတော့ဒီတချင်းတွေဆိုနေရတာကိုပြောနေတာပေါ့အဲဒီမြန်မာဆန်တဲ့တချင်းတွေဆိုနေရတာပြောနေတာကျွန်တော်ဂီတတက်တန်းကအခုဆိုရင်16နှစ်ဂီတတက်တန်း16နှစ်2000ပေါ့ဟိုကက်ဆက်တိတ်ခွေခေတ္တရကျွန်တော်စူးစမ်းထွက်ရှိခဲ့တာပေါ့အဲကဖြစ်ကျင်တော့အဲကက်ဆက်တိတ်ခွေခင်မှလည်းထင်းထင်းပေါ်ပေါ်အရင်မဖြစ်ခဲ့ဘူးအဲကနေ CD VCD DVD ခေတ္တတွေမှလည်းအရင်မထင်ပေါ်ခဲ့ဘူးအခုအင်တာနက်ခေတ္တမှတော့ဒါဟိုအရင်တော့လည်းဆိုင်တော့ပရိသတ်တွေအတိများလာတယ်ပေါ့နော်အွန်လိုင်းမှာကိုမီလီယံချီပြီးအားပေးထားတဲ့တေတချင်းတွေကို15ပုတ်ရှိလာပြီပေါ့နော်အဲ့လိုမျိုးတော့ပြီးတော့ YouTube ကနေပြီးတော့လည်းအားပေးကြတယ်ပေါ့ FBN ပေး YouTube TikTok တွေမှာလည်းမီလီယံချီပြီးအားပေးကြတာအခုဆိုရင်ဒါမီလီယံဖြစ်တဲ့တချင်းတွေကိုတော့15ပုတ်ရှိလာပြီပေါ့ကျွန်တော်ဂီတတက်တန်းဒီနှစ်ကတော့ဒါ16နှစ်ဝင်းကျင်ပေါ့ဒီနှစ်မှလည်းအထူးထူးခြားခြားအဲ့လိုပရိသတ်အားပေးမှုတွေလည်းမြင့်တက်လာတယ်ပေါ့နော်အဲပွဲတွေလည်းဒီနှစ်ပွဲတွေပြန်လုပ်ဖြစ်လာတော့ပွဲငှားဆက်သွယ်မှုတွေလည်းများလာတယ်ပေါ့အပွဲမှာဆိုရင်လည်းအဲလိုမျိုးပရိသတ်တွေလည်းကိုဆိုတဲ့တချင်တော်တော်များများအောင်အားပေးကြတယ်ဟုတ်တယ်လေဒီနှစ်ပွဲရတီမှာပဲကျွန်တော်အတွေ့အကြုံရဟိုပေါ့ပေါက်လာတယ်လို့ပြောရမယ်လို့ထင်မိတယ်ပေါ့နော်ကျွန်တော်လည်းဒီတချင်ပေါက်တယ်မပေါက်ဘူးဆိုတာကိုလှုပ်လာလှုပ်လာတယ်မသိလာဘူးပေါ့တောက်လျှောက်စူးစမ်းလာစူးစမ်းလာတယ်အဲဒီနှစ်မှပဲအဲ့လိုမျိုးဘလို့လဲဆိုတော့အနုပညာပွဲကြတော့အနုပညာချင်းနဲ့ဆိုရတာကိုဆိုရတဲ့နေရာမှာဥပမာ3သိန်းနဲ့5သိန်း8သိန်းဒီနှစ်ထဲမှာဆိုတော့ညမနဲ့ကျွန်တော်တကူတော့ဖြောက်ပြေးချေး10သိန်းအထိကို9ရန်ဆက်တယ်လာတယ်လို့ဟို
အဲ့ဒီပွဲမှာသွားသည်ဆိုတဲ့အချိန်မှာလည်းပြိဋ္ဌာန်တွေအားပေးကြတယ်အားပေးတဲ့ပြင်တချို့ပွဲတွေဆိုစုကြေးလက်ကြေးတွေကအဲ့လိုဟို5သိန်းခွဲလောက်ထိအဲစုတွေရတယ်ပေါ့နော်စုချင်းမြင်ကြတယ်ကိုဆိုတဲ့တချင်းတွေလည်းတော်တော်များများအောက်ကရင်းနှီးကျွမ်းဝင်တယ်အားပေးကြတယ်ပေါ့တချို့ဆိုတီးတန့်ကိုလာရောက်တောင်းဆိုကြတာကြီးလည်းရှိပါတော့ကျော်ပြည့်ရတဲ့အခက်ခဲတွေကတစ်ခါလေးပေါ့ကျွန်တော်ဟိုဆိုခဲ့ရတဲ့အဖွဲတွေကတော့အများကြီးပေါ့နော်ကျွန်တော်ကိုဖိုးချစ်ကိုစွမ်းစာနီကိုတင်မောင်ဆန်းမင်းဝင်ကိုဟန်စာမိုးဝင်ပေါ့ဒါရန်ကုန်မှာတော့ဒီအဖွဲတွေနဲ့ကျွန်တော်ပင်တိုင်ပတ်ဆိုရတာပေါ့ပတ်ဆက်လည်းမရဘူးပတ်ဆက်လည်းမပေးရဘူးအဲသူတို့ကကျွန်တော်ကိုဖိုးချစ်ကိုစွမ်းစာနီကိုတင်မောင်ဆန်းမင်းဝင်ကိုဟန်စာမိုးဝင်တို့အဲသူတို့အဖွဲတွေကကျွန်တော်လက်တွဲခေါ်တဲ့သဘောပေါ့နေရာပေးတယ်သူတို့တပုတ်ပေးရင်အဲတပုတ်မှာပြိသက်ကြိုက်အောင်ဆိုတဲ့ကိုအခွေလည်းဖြန့်တယ်နှစ်ပုတ်အချင်းနေပြီးနှစ်ပုတ်ကိုပြိဋ္ဌာန်ကြိုက်အောင်ဆိုတော့အခွေလဲဖြန့်တယ်ပေါ့ရှေ့ပိုင်းရဲ့သူတို့နဲ့မတွေ့ခင်ရှေ့ပိုင်းမှာလဲတော်တော်ခက်ခဲတာအဲ့လိုဒီခါလေးကိုသူကာမပဲအားလက်ချိန်ပေးလိုက်တယ်လို့ပဲအထောက်တွေအဲ့လိုပေါ့နော်ဆွဲချင်းရှိရလဲဆွဲချင်းညမာယူရထောက်ရဲခလေးတရှိရလဲခလေးတွေလက်ဆွဲရထောက်ရဲဒီခါလေးဟိုပေါ့စက်ကအဖွဲပေါ့အဲ့ဟိုရွှေမန်းတန်းနိုင်ဆိုတော့ဗာစက်ကအဖွဲနဲ့ကျွန်တော်က3နှစ်လောက်လိုက်ရတယ်ရွှေမန်းတန်းမယ်ပမာရွှေမန်းတန်းနိုင်လို့စက်ကအဖွဲအဲ့ဒါတောင်းခနန်းနဲ့ပေါ့နော်ပင်တိုင်းလိုက်ဆိုတာကိုယ်လည်းအဲ့လိုမှမဆိုရင်အောင်ခန့်ပါရောမငှားဘူးမငှားတဲ့အတွက်ဒီအဖွဲကိုမှီပြီးတော့ဆိုရတာပေါ့အဲ့လိုလိုက်ဆိုနေနေတဲ့ဒီလိုသူအားလက်ချိန်မှာကျွန်တော်ဒီဟတဲ့အချိန်ပေါ့အားလက်ချိန်ပေးတာမဟုတ်ဘူးဟတဲ့အချိန်မှာကျွန်တော်၅ပုတ်ဆိုဆို9ပုတ်ဆိုဆိုအဲ့လိုအချိန်မှာကိုယ်ပြိဿကမသိသေးတော့ကိုယ်ဆိုနေတဲ့အချိန်ကြမှာအဲ့လိုခတိတွေဆွဲအထုပ်တွေဆွဲပြီးတော့အားလက်ချိန်ပေးသလိုထထသွားကျွန်တော်၅ပုတ်ဆိုပြီးတဲ့အချိန်ကသူကနေရာပြန်ယူပြီးတော့အစင်းသက်သွားအဲ့လိုအခက်ခဲတွေလည်းခြုံရတယ်ပေါ့နော်ဟုတ်ကဲ့ဒါကတော့တစိတ်တည်းတာပေါ့အဲ့ဒီဟိုလိုဇက်တွေနဲ့လည်းအဲ့လိုသွားရတာပေါ့နေဇက်တော်တော်များတယ်ဟိုပါပေါ့ဇက်မျက်လှက်ကျွန်တော်တို့ဒီဟိုမိုးကြုံငှက်ငယ်တို့အဖွဲတွေရောအဲဟိုပါဟိုမျက်လှက်အဖွဲတွေရောတော်တော်ဆုံနေပေါ့အဲ့ဒီအဖွဲတွေနဲ့လည်းအဲ့လိုပဲဝင်ဆိုရတာပေါ့နေရှိမှာတော့မသိတော့မိတ်ဆက်ရင်ပေါ့အဲ့လိုဝင်ဆိုရတာဟုတ်တယ်အဲ့ဒါလည်းဟိုကျေးဇူးရှိတာပေါ့နော်ဒီဂီတတပင်ရတော့ဆက်နွယ်နေတာအဲ့ကျေးဇူးရှိတယ်ဒီကျွန်တော်ကတော့များသောအားဖြင့်အဲ့ဒီပေါ့ဆိုင်နေလည်းဆိုရတယ်ဒီဘက်ဂျမင်းသားတွေကြောင့်လည်းကျွန်တော်ပြိသက်တွေနဲ့ထိတွေ့ခွင့်ရတယ်လို့ပြောလို့ရတာပေါ့နော်ဒီဂရိကကျေးဇူးရှင်တွေကတော့အခုပေါ်ဒီနိုင်ငံကျော်တဲမှာဆိုတော့ကိုဖိုးချစ်ပေါ့နော်ကိုကြီးစွမ်းစာနေတို့ကိုကြီးတင်မောင်ဆမ်းမင်းဝင်းတို့ကိုဟန်စာမိုးဝင်းတို့အဲ့ဒီအဖွဲ့တွေမရောက်ခင်မှာကျွန်တော်ဦးမိုးမင်းရဲ့သားတပည့်များဖြစ်ကြတဲ့ရဲမိုးတပည့်များရှိတယ်အဲသူတို့နဲ့အရင်ချိတ်ဆက်လိုက်တယ်သူကနေကျွန်တော်ဒီဇက်ကြီးတွေနဲ့အဝင်ကွင်ကျနေတတ်အောင်သူတို့ရဲ့စီကံစီစနစ်တွေနဲ့လိုက်လျောညီထွေနေတတ်အောင်ကျွန်တော် train ပေးသလိုဖြစ်သွားတာပေါ့တချင်းအပုတ်အများကြီးဆိုဖို့ထက်ကိုဆိုခွင့်ရတဲ့တပုတ်နှစ်ပုတ်ကိုပြိသက်ရင်နဲ့ရအောင်ဘယ်လိုဆိုရမယ်ဆိုတဲ့ဤစနစ်တွေအဲစီကန်းတွေတင်ပေးလိုက်တဲ့အခါကျတော့သူကနေပြီးတော့အဲ့လိုတင်ပေးလိုက်တဲ့ဟာကိုကျွန်တော်ကဟိုကိုဖိုးချစ်တို့ကိုစန်းစာနေတို့ကိုတင်မောင်ဆမ်းမင်းကိုဟန်စာမိုးတို့အဖွဲ့တွေလည်းရောက်လို့ရပါဘူးတော်တော်အဝင်ကွင်ကျချက်သွားတာပေါ့တကယ်လို့ကသူနဲ့မတွေ့ပဲဟိုတန်းဝင်တော့ကျွန်တော်လွယ်လွယ်ချော်ချော်တွေဖြစ်နိုင်တာပေါ့ကျွန်တော်တို့ကဟိုအဆိုတော်ကကျတော့တချင်းလောပတ်ကြီးတာအများကြီးဆိုရမှအဲအဲ့လိုနောက်ကြသူက train ပေးလိုက်တယ်နှစ်ပုတ်တည်းကိုဘယ်လိုကြိုက်အောင်ဆိုမလဲတစ်ပုတ်တည်းဆိုရင်လည်းကိုယ်ဘယ်လိုလက်ခံအောင်ကြိုက်အောင်ဆိုမလဲအဲ့လိုတင်ပေးလိုက်တော့ကိုဖိုးချစ်တို့နဲ့ဆိုရင်ဒါကိုစွမ်းစာနေလို့စုစုပေါင်းတညလုံးကတစ်ပုတ်ပဲပေးဆိုတာဒါသူ့ရဲ့အချိန်တော့အဲ့ပေးဆိုခွင့်ရတာကိုပဲကိုယ်မှပြောရတာပေါ့နော်အဲအဲ့လိုမျိုးအဲ့ပေးဆိုလိုက်တဲ့အချိန်တစ်ပုတ်မှာပြိသက်ကြိုက်အောင်ပြိသက်ကြိုက်ပြီးတော့အားပေးပြီးတော့ကိုယ့်အခွေပါတစ်ခါတည်းဝယ်ဝါအောင်ပေါ့ကိုကညာကြီးလည်းမရဘူးလေမရတော့အလားပတ်စံလည်းမပြရဘူးပတ်စံလည်းမရဘူးဆိုဒီအခွေရောင်းရတဲ့လက်လာပါပဲရတခါလေးဆိုကျွန်တော်ကလှိုင်တိုင်ရမှာနေတယ်တောင်တကုံငချောက်တန်းလိုနေရာကိုသွားဆိုရတာသူ့ကိုကျွန်တော်ဖုံးချိုဆက်ထားရင်ကျွန်တော်ရဲ့အဲ့ဒီအချိန်ရပါဝါနဲ့သူ့ပါဝါနဲ့ရကွာတယ်လေကျွန်တော်ဖုံးလဲသူကကင်မှာမဟုတ်ဘူးကျွန်တော်လာခဲ့မယ်လို့လည်းပြောလို့ရတဲ့အနေထားမျိုးမဟုတ်ဘူးဆိုခွင့်ပြုပါလို့လည်းကြိုပြောလို့မရအဲ့ကိုအရေးဆုံးကြီးသွားရတာပေါ့အဲအဲ့ဘောလိုင်းကားနဲ့သွားအဲ့ရောက်မှအဲ့ဒီဆိုကန်ကြီးတူလာတဲ့အချိန်ပြိဋ္ဌာန်တွေပြည့်နေတဲ့အချိန်ကြမှာသွားပြီးခွင့်တော့ရတာရင်းနေတုံတာပေါ့နော်ကို့ကဒါညင်းလိုက်ခဲ့ရင်တော့ဆိုအဲ့လိုမျိုးပေါ့အဲ့ဒါနဲ့သူ့စီသွားပြီးတော့အဲသူ့ခံလဲရကိုကိုစွမ်းမင်္ဂလာပါကျွန်တော်ကတော့ဘဒူကရှေ့မှာ3-4ချိန်တွေ့ခဲ့ပြီမဲ့သူကျွန်တော်မှတ်မိတယ်မှာမှတ်မိမှာကျွန်တော်ထွက်လာတဲ့အခွေကိုသူလက်ဆောင်ပေးတာခေါကြီးကျွန်တော်ကလိုင်တရားလာတာပါအဆိုတော့အောင်ခန့်ပိုင်မှာကျွန်တော် CV မိတ်ဆိုင်နဲ့တချင်းတစ်ပုတ်လောက်ပေးဆိုပါအဲသူအဲ့ဒီညပေးဆိုလိုက်အဲ့လိုပေးဆိုလိုက်တဲ့ဟာကလည်းကျွန်တော်တို့တော်တော်အခွင့်အရေးကြီးတယ်ဘာလို့ကျွန်တော်အဲ့ဒီအချိန်မှာအပြင်မှာဒီလိုင်းတရားမှာကျွန်တော်ကတညောက်1,000ခွဲနဲ့စုခွင့်ရဖို့မလွယ်တဲ့အချိန်မှာသူ့ကိုသူ့ပွဲမှာကျွန်တော်အခွေတရားကိုအဲ့အောက်ကဆင်းရောင်းပေးတဲ့လူတွေတပုတ်ထဲကို၈ခွေပဲပို့တယ်အဲ90နဲ့2ခွေရောင်းရတယ်ဟိုတခွေ1,000နဲ့ဆိုတော့အတင်မှာ1,000ခွဲရဖို့မလွယ်တဲ့အချိန်မှာကိုဆွမ်းနဲ့ကျွန်တော် 9,000 ကျော်လောက်ရတယ်ပေါ့အဲ့လိုမကြစုပြစ်တာလဲကျွန်တော်တို့ဟိုငွေကြေးရောပရိသတ်ရောပေါ့နော်အခွင့်အရေးတွေဖြစ်ပါတယ်သူတို့လည်းဒါကျေးဇူးအများကြီးတင်တယ်ပေါ့နော်ဟုတ်ကဲ့